မြတ်စွာဘုရားစီကကမ္မထံတောင်းပြီးတဲ့အခါမှာကမ္မထံတရားကြိုးစားအထုတ်လို့ပေါ့ရောက်အောင်မြင်သွားလို့ပฏิဝေဒဓမ္မအရတမေရတ္ထဖို့ထီအောင်ရောက်ပြီးဆိုရင်မြတ်စွာဘုရားရှေ့မှောက်မှာလာပြီးတော့ဤမျိုးစုံနဲ့ထုတ်ဖို့ပြောကြတယ်တချို့ကလည်းတော့ဝိုက်ပြီးတော့ပြောတယ်တချို့ကအတ္တိအလင်းထုတ်ဖို့ပြောတယ်။များသောအားဖြင့်ပฏิဝေဒဓမ္မဆိုတာကိုထုတ်ပြောလို့မရှိကြဘူး။လျှို့ဝှက်ထားလို့ရှိကြတယ်။လျှို့ဝှက်ထားလို့ရှိတယ်။တရားဓမ္မကျင့်ကြံချက်ကိုအထုတ်လို့တရားသူရပြီဆိုတာကိုဖွင့်ပြောလို့မရှိကြဘူးလို့ဆိုလို့တယ်။တချို့ကနောက်ဆုံးအချိန်ကျမှတေကနီးဆိုလို့ရှိရင်တော့ဖွင့်ပြောသွားတာရှိတယ်။ကိုတည်တဲ့တရားကိုရှုပ်ဝဲထားလေးရှိကြတယ်။အဲ့ဒါကိုအဓိကမအပိစာလို့ခေါ်တယ်။အဓိကမပฏิဝေဒဓမ္မထိုးရင်းရင်တည်တဲ့တရားအဲ့ဒီထိုးရင်းတည်တဲ့တရားကိုထုတ်ဖို့ပြောဆိုတာကိုအင်ညာဖြာကရဏလို့ခေါ်တယ်။အင်ညာဆိုတာရတ္တမေရတ္တဖို့ပညာရဘုရားသန္တနာတော်မှာအမြင့်ဆုံးအဆင့်ပေါ့အဲ့ဒီအမြင့်ဆုံးအဆင့်ဖြစ်တဲ့ရတ္တမေရတ္တဖို့ရတယ်ဆိုတာကိုပြောလို့မရှိကြဘူးရှုဝဲထားလေးရှိကြတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီရှုဝဲချက်ကိုနာမလဲတဲ့ပုံကိုယ်တွေရှိတယ်ပေါ့နော်ဒါဟာထူးခြားတဲ့အရာဖြစ်မှတ်သားတဲ့ပုံကိုယ်တွေရှိတယ်ဇလံလေးတစ်ခုမှာပါတော့ဆိုရင်ရှမ်းနေကသူတို့ရဲ့ဆရာသူတို့ရဲ့ဥပိ္ပဇေဆရာဤပြဏမုဂ္ဂဏီအချိန်မှာတရားဓုတရားမြတ်နဲ့ပတ်သက်ပြီးတော့ဘာတရားမြတ်ရတော့ဆိုတော့မေးတာအဲ့ဒါဘုရားသာသနာတော်မှာအရေးကြီးတဲ့မေးခွန်းပဲဖြစ်တဲ့ရှေးခေတ်ကဘာတရားဓုကိုမြတ်ရထားတော့လို့ဆိုတဲ့မေးတဲ့မေးခွန်းအဲ့တော့မထေကြီးတစ်ပါးကတရားအထုတ်တာသူရတာကโออรูปัสสัญญาณဖြစ်တယ်အဲ့ဒါကိုယဟန္တာမဖြစ်သေးတော့သူကပြောရမှာရှက်တယ်တွေ့တွေကမေးကြတဲ့အခါမှာသူကဗာပြောတော့ဆိုနတ္ထိကိဉ္စီလို့ပြောသွားတယ်မေးတဲ့အခါကျတော့ရှင်ပြားဗာတရားဥရတော့ဆိုနတ္ထိကိဉ္စီနတ္ထိကိဉ္စီဆိုတဲ့အဓိပ္ပာယ်ကဘာလို့ဆိုရင်ကိဉ္စီဘာမြနတ္ထိမရှိဘူးဆိုတဲ့အဓိပ္ပာယ်အဲ့တော့သူတို့ဝန်နဲ့ပတ်နဲ့ဖြစ်ကြတယ်ထိုးဆရာကြီးကဘာတရားမှရမသွားရှာဘူးဆိုပြီးတော့ဝန်နဲ့ပတ်နဲ့ဖြစ်တယ်နောက်မြတ်စွာဘုရားရှောက်တဲ့အခါကျတော့မှနတ္ထိကိဉ္စီဆိုတာဘာမှမရှိဘူးပြောတာမဟုတ်ဘူးအရုပ္ပဆန်နေတယ်မယ်တတိယအစဉ်အကိဉ္စညာယရဏဆံရတဲ့အကြောင်းကိုပြောတာအကိဉ္စညာယရဏရဲ့ဆံရဲ့အာယုံကနတ္ထိကိဉ္စီအဲ့ဒါကိုရည်ညွှန်းပြီးတော့ပြောတာလို့အဲ့ဇလန်လေးရှိတယ်ပေါ့နော်အဲ့တော့အညာပြကရဏဆိုတာရတ္တဖို့ထုတ်ဖို့လားတရားဥတရားမြတ်ကိုထုတ်ဖို့ပြောဆိုခြင်းဟာဘုရားသာသနာတော်မှာလျှို့ဝှက်လေးရှိကြတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီနေ့သုတိမတုတ်တန်ဆိုတာအလုံးကြားဖို့ကြားလိုက်မယ်အဲ့ဒီသုတိမတုတ်တန်ကိုနိုင်မှတ်သားကြည့်အောင်သုတိမဆိုတာပြပိုက်တူပဲဘုရားဘာသာမဟုတ်ဘူးသို့တော့မြတ်စွာဘုရားသာသနာတော်က
ထူးခြားတဲ့တရားဓမ္မတွေရှိလို့ပဲဆိုပြီးတော့ရွေ့ချက်နဲ့တရားကိုတိတ်တဆိတ်တိတ်တခိုးလာပြီးတော့သင်ယူတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့ဒါကိုသုတ္တမှာဖော်ပြထားတယ်ရှင်နန္ဒမထေရပြောတဲ့ဏိကုံဏိထံစကားကိုနားထောင်ကြည့်ရအောင်တခါတော့ငါမြတ်စွာဘုရားဟာရာဇဂျိုမြို့ရှင်းတဲ့တေကိုအစာကျွေးရဖြစ်တဲ့ဝေလူဝန်ကျောင်းတော်မှာသရဲသုံးနေတယ်တဲ့အဲ့ဒီမြတ်စွာဘုရားဝေလူဝန်ကျောင်းမှာသရဲသုံးနေတဲ့ချိန်ဟာမြတ်စွာဘုရားရဲ့ခုံဤချင်းနေရှမ်းရှမ်းတောက်ကြီးညိုတဲ့ပုဂ္ဂိုလ်တွေကလွန်များတယ်ပစ္စည်းစွမ်းသင်ကန်ကျောင်းစီပစ္စည်းလေးပါလွန်မပေါ်များတယ်ယန္တန်ငါတွေလည်းပဲထို့တူပဲသံသင်္ကန်ကျောင်းစီပစ္စည်းလေးပါးရဲ့အမှန်မှပေါ်များတယ်ထိုခေတ်ကပြည်သူပြည်သားအများစုရဲ့ယုံကြည်ကိုးကွယ်မှုကိုခံရတယ်အဲ့တော့ဗုဒ္ဓသာသနာတော်ထွန်းကားလာတဲ့အခါမှာလူတွေအားလုံးကသိပြီးတော့ယုံသေးကြတယ်လေးစားကြတယ်လှူကြတယ်တန်းကြတယ်အဲ့ဒီလိုဗုဒ္ဓသာသနာတော်ထွန်းကားလာတဲ့အခါမှာတခြားဘာသာဝါဒတွေမှာနေထိုင်ကြတဲ့ပုဂ္ဂိုလ်တွေကမိမ့်မိမ့်ပြီးတော့စိတ်ဓာတ်တွေကြပေါ့ညာသူတို့ကြောင့်သူတို့တရားကိုလာတာပဲပုဂ္ဂိုလ်မရှိဘူးသူတို့ကြောင့်နေလာမဲ့လူမရှိဘူးလှမဲ့တမ်းမဲ့လူမရှိဘူးအလုံးလူတွေကဘုရားဘာသာကိုစိတ်ဝင်စားပြီးတော့မြတ်စွာဘုရားနဲ့တန်ခါတွေကိုသာလှူကြတာဖြစ်တယ်။အဲ့ဒီအခြေအနေမျိုးဖြစ်ပေါ်ခဲ့တယ်ပေါ့။အဲ့ဒီအချိန်မှာရာဇဂျိုမြို့မှာပြိသက်တွေပြိပြပိုက်တွေကိုပြပိုက်နောင်းလိုက်ပြိပတ်တွေနဲ့သူတိမဆိုတဲ့ပြပိုက်ခေါင်းဆောင်ရာဇဂျိုမြို့မှာနေတာသင်္ဆေယပိလထဗုဒ္ဓဆိုတာလည်းပဲပြိပာသကခေါင်းဆောင်ပဲရှင်သာရိပုတ္တရာတို့ရှင်မောကလန်တို့အလောင်းနေဟာအဲသင်္ဆေယရဲ့ပြိပိုက်ကျောင်းမှာနေထိုင်ခဲ့ဘူးလေအဲ့ဒီမှာပညာသင်ခဲ့ကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်အဲ့တော့သူတိမကလည်းပဲပြိပိုက်ကမျိုးကွဲများသည့်အတွက်ကြောင့်သူကသူတိသံသူပြိတန်နဲ့သူနေထိုင်တဲ့ပုဂ္ဂိုလ်တူပဲထင်ပေါ်ကြောကြားတဲ့ပြပိုက်တူဘာဖြစ်လို့လဲဆိုတော့သူကလူ့ဘဝတော့ကပညာတတ်တယ်ဝိရဇန်နေကိုတတ်တဲ့ပညာရှိပုဂ္ဂိုလ်ဖြစ်တယ်ဒါကြောင့်မို့သူရဲ့နောက်လိုက်ပြပိုက်တွေကသူ့ကိုဆရာအရာတင်ထားတော့သူတို့ရဲ့ပရမိတ်ကြောင့်ကိုတရားရကမတွေကမလာကြဘူးဆွန်းလောင်းလူတာတွေလက်လက်ပါတွေဆွန်းလောင်းလူတာမရှိတော့လက်လက်ပါတွေရှာပါတယ်ရှာပါတဲ့အခါကျတော့သူတို့ကြံမိကြံရကြံနေအနေနဲ့သူတိမပရမိတ်ကိုဝိုင်းပြီးတော့တိုက်တွန်းကြတယ်ငါရှင်သူတိမလာပါရဟန်းကောရမစီသွားပြီးတော့တပြိခံတပည့်ခံပြီးတော့ယဟန်ဂေါရမရဲ့တရားကိုသင်ယူပြီးတော့ပြပိုက်တေကိုသင်ပေးပါအဲ့ဒီတရားကိုသင်ယူပြီးတဲ့အခါမှာကျွန်တော်တို့ဟာလူတွေကိုဟောပြောကြမယ်အဲ့ဒါလို့ဟောပြောလို့ရှိရင်လူတွေရဲ့စိတ်ဝင်စားမှုဖြစ်လာလိမ့်မယ်သူတို့ကယဟန်ဂေါရမကထူးခြားတဲ့တရားတွေဟောပြောတတ်လို့အပြောဆိုကောင်းလို့နော်အယုတ်ဖတ်ကောင်းလို့ယံကောရမစီသွားတယ်လို့ဒီလိုထင်ကြတာအဲ့ဒါကြောင့်ဟိုယံကောရမစီကနေစာပေတွေကိုသင်ယူပြီးတော့သူတို့ကိုတဆင့်ပို့ချပေးပါအဲ့ဒါလို့ဆိုလို့ရှိရင်သူတို့စီလဲတရားဓမ္မတွေကစိတ်ဝင်စားလာပြီးတော့သူတို့ပစ္စည်းလေးပါပေါ်များလာမှာဖြစ်တယ်လို့ကြံပေးကြတယ်ကြံပေးတော့သူပြဘက်ကသူရဲ့နောက်လိုက်ပြိသက်တွေကိုလက်ခံပြီးတော့သူစဉ်းစားတယ်ဂေါရမဖះရဲ့တပည့်အနေနဲ့သွားပြီးတော့
စားသွားတင်မယ်ပေါ့ဘသူစီသွားရင်ကောင်းမလဲလို့ဆိုတော့ကောရမဗုဒ္ဓဟောသမြတ်တရားတွေကိုကျူးစားပြီးတော့နိုင်ယူမှတ်သားတဲ့ပုဂ္ဂိုလ်ကရှင်အနန္တပဲဒါမို့ဘောဓုတဧတရေမြတ်စွာဘုရားတရားတော်တွေများစွာသိတဲ့ရှင်အနန္တဆိုတာသူတို့လည်းကြားဘူးကြဒါကြောင့်မို့သူကရှင်အနန္တစီသွားတယ်သွားပြီးတော့ရှင်အနန္တကိုနှုတ်ဆက်စကားပြောပြီးတော့ရှင်အနန္တကိုရှောက်တယ်အစ္ဆမအာဟုသောအနန္တဣမတမိဓမ္မဝိနည်းပြမစာရိပြမစရိယစရိတုံအရှင်အနန္တရဲ့ကျွန်ုပ်ဟာဤဓမ္မဝိနည်းကောရမဘုရားရဲ့အဆုံးအမသာသနာတော်မှာဝင်ရောက်ပြီးတော့မြတ်သောအကျင့်ကိုကျင့်ကြပါလေ။ရှန္ဒနာစီသွားတော့ရှန္ဒနာကသူ့ကိုအကဲခတ်တယ်။အေးသူ့ဘာရွယ်ချက်လဲဆိုတာမသိတော့ဖျားစီခေါ်သွားတယ်။မြတ်စွာဘုရားသိလိုက်မယ်ဆိုပြီးသူ့ဖျားစီခေါ်သွားပြီးတော့မြတ်စွာဘုရားကိုရှောက်တယ်အရှင်ဘုရားတိတုတိမပြပိုက်ကသာသနာ့ဘောင်ဝင်ပြီးတော့မြတ်တော်ကျင့်ကိုကျင့်ညင်နေမှတော့ဘုရားဘာသာဘုန်းကြီးလှုပ်ချင်နေပေါ့နော်ဒီတရားတွေကိုကောရမဘုရားဟောတဲ့တရားတွေကိုသူကိုယ်တိုင်ကျင့်ညင်ပါတယ်လို့လာပြောပါတယ်တဲ့အဲ့လိုမြတ်စွာဘုရားကမြတ်စွာဘုရားကိုရှောက်တဲ့အခါကျတော့ရသော်ပြားကတော့သူ့ပြားရွေးချက်နဲ့လာရဲဆိုတာသိထားပြီသားသို့တော့သူ့ဟာလူညံ့မဟုတ်ဘူးလာရကတော့ဒီဘုရားရဲ့အဆုံးအမတရားတော်တွေကိုတိတ်တဆိတ်လာရောက်သင်ယူဖို့ရွေးချက်နဲ့လာတာသို့တော့မြတ်စွာဘုရားကသူ့ဟာအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဖြစ်သည့်အတွက်ကြောင့်အမှန်တရားကိုတွေ့သွားလို့ရှင်သူအခြေအနေတစ်ခုပြောင်းသွားမှာဖြစ်တယ်ဆိုတာကိုသိချသိလို့မြတ်စွာဘုရားကတေနာဟာနန္ဒသူတိမံဘဗ္ဗစေထာအေးဒါဆိုလို့ရှင်သူတိမံကိုရှင်းပြပေးလိုက်မြတ်စွာဘုရားကခွင့်ပေးလိုက်တဲ့အခါကျတော့ရှန္ဒနာတို့ကသူတိမံကိုကိုရင်ကြီးဝတ်ပေးလိုက်တယ်ပြီးတဲ့အခါကျတော့ယဟန်ခံပေးလိုက်ကြတယ်။ဟောယဟန်ခံပေးလိုက်ကြတယ်။အဲ့တော့သူကဘုရားသာသနာတော်မှာရှင်ဖြစ်ယဟန်ဖြစ်ကိုရရှိသွားတယ်။မြတ်စွာဘုရားရဲ့တရားတွေနဲ့ပတ်သက်ပြီးရှုပ်ဝဲချက်ရှိမလားသူကသင်တာရှားတယ်။အဲ့တော့ယဟန်ဒီမြတ်စွာဘုရားလာတိုင်းသူကတိတ်တဆိတ်လိုက်ပြီးနားထောင်တယ်ပါရီပြောကြတာတော့ပါရီပြောကြတာတော့သူကသိသိချင်းရှုပ်ဝချက်တွေပါရီရှိတယ်လဲဆိုသိချင်းအဲ့တော့ဒီနေ့တော့မြားစွာသောယဟန်တော်တွေဟာမြတ်စွာဘုရားစီရောက်လာကြတယ်ထုံးစံကဝါဇုကာလမှာဘုရားစီယဟန်တွေကရောက်လာပြီးတော့ကမ္မထံတောင်းညတယ်ကမ္မထံတောင်းပြီးတော့မိမိတို့နှစ်သက်မြတ်လို့ရအရက်ဖက်ကိုသွားပြီးတော့ဝါတွင်းကာလမှာတရားထုတ်ကြတယ်။ဝါကျွတ်ပြီးဆိုရင်မြတ်စွာဘုရားစီပြန်ရောက်လာကြ။မြတ်စွာဘုရားစီပြန်ရောက်လာပြီးတော့သူတို့တရားထုတ်တာနဲ့ပတ်သက်ပြီးတော့တရားတို့ရမရသူတို့အသိဉာဏ်နေနဲ့ပတ်သက်ပြီးအညာဖြက်ကရဏတရားတို့တရားမြတ်အသိဉာဏ်နဲ့ပတ်သက်ပြီးဖွင့်ပြီးတော့ပြောလို့ရှိကြတယ်တရားတို့ရရင်ရတဲ့အကြောင်းလားလျှောက်ကြတယ်။ဒါထုံးစံမယ်။ဝါဇုကလကတရားတောင်းမှုဖျားစီရောက်ကြတယ်။ဝါကျွတ်တဲ့အခါမှာမိမိတို့ကျင့်ကြံကြိုးကိုအားထုတ်ခဲ့တဲ့အတိုင်းအောင်မြင်မှုရတာတွေကိုဖျားကိုလားလျှောက်ကြတယ်။အဲ့လိုလား။အဲ့တော့ယဟန်တော်တွေတော်တော်များများဟာမြတ်စွာဘုရားစီရောက်လာပြီးတော့အညာပြကရဏပฏิဝိဒဓမ္မကိုမြတ်စွာဘုရားကိုရှောက်ကြတယ်။တမန်ပုဂ္ဂိုလ်တွေဆိုမပြောဘူးအချင်းချင်းနဲ့တိတ်မပြောဘူး။
ညာဆိုဗျာစီကကမ္မထာရောက်သွားလို့ရှင်ဗျာပြည့်တဲ့နေ့တိုင်းတပီတော့အထောက်ထားပဲအဆင့်ရောက်ပါတယ်ရှင်ဗျာခေါ်တဲ့အတိုင်းပဲအဆင့်ဘယ်လိုအသိဉာဏ်နေဖြစ်ပါတယ်အခုခေတ်ရိတ်တာတွေမှာတရားစစ်တယ်လို့ပေါ့အော်သူတို့ရတဲ့တရားတွေ့တဲ့အနေထားတွေကိုရှောက်တာတရားနေ့ကျတော့အညာဖြာကတ္တာအညာဆိုတာကရတ္တဖို့ ရတ္တမေရတ္တဖူညာကိုဖြာကတ္တာဖွင့်ပြောကြတယ်သူတို့ရဲ့ပဋိဝေဒဓမ္မတရားတို့တရားမြတ်ရတာကိုမြတ်စွာဘုရားရှေ့မှာလာဖွင့်ပြောကြတယ်ဘယ်လိုဖွင့်ပြောတော့ဆိုရင်တပည့်တော်တရားထုတ်လိုက်တာခိနာစာတိနောက်ဘဝပဋိသေရိဆိုတာမရှိတော့ဘူးစာတိအဆုံးသတ်သွားပြီဟူတိတံဗြဟ္မစရိယံယသောအကျင့်ကို ပြီးပြီးဆုံးဆုံးကျင့်တော်မူဖြစ်သွားပါပြီ။ကတံကရဏီယံလောက်ဆရာရှေ့အရအလုံးလောက်ပြီးသွားပါပြီ။နာပရံအိဋ္ဌတာယ။ဒီအတွက်ထပ်ပြီးတော့လောက်ဆရာပါရခုမှမရှိတော့ပါဘူးလို့သူတို့သိပါတယ်လို့ဆိုတာ။ဒါယဟန္တာဖြစ်ကြောင်းပြောဆိုတဲ့စကားတွေဒါတွေက။ယဟန္တာဖြစ်ပြီဆိုရင်ဒီပုံစံနဲ့ပြောလို့ရှိကြတယ်နော်။ခိနာဇာတိဆိုတာနိစာပြောလို့ရှိကြတယ်။ သူနောက်ထပ်တရားကျင့်စရာမရှိတော့ပါဘူး။အဲ့ဒါလို့ပြောလို့ရှိကြတာ။အဲ့ယဟန်နေကမြတ်စွာဘုရားကိုအဲ့လိုရှောက်တယ်။အဲ့ဒီရှောက်တော့သူတိမကအယဟန်နေနဲ့ရောလိုက်လာပြီးတော့သူတို့ရှောက်ကြတဲ့ဇာတ်တွေကိုသူကြားတယ်။နော်။ကြားတော့အဲ့ဒီကိုယ်တော်တွေကရှောက်ပြီးတော့ မြတ်စွာဘုရားထမြတ်စွာဘုရားကိုရှ िख ုဝတ်ချပြီထပြန်သွားကြတယ်အဲ့ဒီယဟန်နေနောက်သူကလိုက်သွားတယ်လိုက်သွားပြီအဲ့ဒီကိုရိုဒီနဲ့စကားပြောစကားပြောပြီးတော့အရှင်ဖျားတို့ဟာမြတ်စွာဘုရားရဲ့အနိမမြတ်စွာဘုရားထမ္မာပဋိသန္ဓေကုန်သွားပြီ မြတ်တော်အကျင့်ကိုကျင့်ပြီးသွားပြီ။လောကီယာရှိတာတွေလုပ်ပြီးသွားပြီ။နောက်ထပ်ကျင့်စရာမရှိတော့ဘူး။ဆိုတာကိုသိနေပါတယ်ဆိုတဲ့ယန္တာဖြစ်ကြောင်းကိုရှင်ပြားတို့အင်းညာပြအကရဏပဋိဝေဒဓမ္မကိုဖွင့်ဟပြီးတော့ရှောက်ကြတာမဟုတ်လားလို့ဆိုဟုတ်တယ်။ငါတို့သိတဲ့တရားကိုရှောက်တာပဲလို့ဆို။အဲ့ဒီမှာသူက မေကွန်နေထုတ်တာအိကိုရော်ရီမြတ်စွာဘုရားစီမတရားရုရပြီလို့ရှောက်တဲ့ကိုရော်ရီကိုမေကွန်ထုတ်တယ်နေပါဦးကိုရော်တို့တရားတူရပြီဆိုတော့တကူမျိုးကိုရော်တို့ဖန်ဆင်းနိုင်မလားအော်သူသိထားတာဂေါရမဗုဒ္ဓရဲ့တပည့်တွေဟာစွန်တကူတွေထက်မြက်ကြတယ်ဆိုတာသိတာ ယဟန္တာဆိုတဲ့အဆင့်ဟာအလွန်မြင့်တဲ့အဆင့်ဖြစ်လို့နေပါဦးနဲ့ကိုရိုရိုအဲ့ဒါလို့သိထားတယ်ဆိုရင်တကူမျိုးမျိုးလုံးနိုင်သလားဖန်ဆင်းနိုင်သလားဧကောပိဟုတ်တော်ဟာဘုရားဟောတာတပါးတည်းကနေပြီးတော့ဘာတထောင်ဖြောင်းဖန်ဆင်းနိုင်သလားရှင်းစုလပန်လို့ပေါ့ရှင်းစုလပန်တပါးတည်းကနေပြီးတော့တထောင်ဖြောင်းလုပ်ထားတယ် နော်ဧကောပိဟုတ်တော်ဟာဘုဟုတာတပါးတဲ့ကအများကြီးဖြစ်တယ်ဘုဟုတာပိဟုတ်တော်ဟာဧကောဟောတာအများကြီးကလည်းပဲတပါးတဲ့ပြန်ဖြစ်တယ်အာဝိပါဝံပေါ်လာတယ်တိရောပါဝံပျောက်ွယ်သွားတယ်ပြုတ်ကနေပေါ်လာတယ်ပြုတ်ကနေပျောက်တယ်အစွမ်းတကူရိပေါ့အတိဝိဒအပင်ဆိုဆွမ်းတကူနိုင်ရန်တစ်ဖက်ကိုရောက်သွားတယ်တတိုင်းတစ်ဖက်ကိုရောက်သွားတယ် တောင်တစ်ဖက်ကိုဖောက်ဝင်သွားတယ်เนาะတရုတ်ပြည်ကခရိုဝေါ်ဆိုတဲ့တရိုင်းကြီးကိုဟိုဘက်ဖောက်ထွက်တာပြည်သူတွေကြည့်တော့ဟာတရိုင်းကြီးကိုဖောက်သွားတယ်လို့သူတို့အစွမ်းတကုတ်နဲ့ဟိုဘက်ကိုဖောက်သွားနိုင်တယ်တရိုင်းဟိုဘက်ကိုဖောက်သွားနိုင်တယ်တောင်ကြီးရဲ့ဟိုဘက်ကိုဖောက်သွားနိုင်တယ်ကောင်းကင်မှာသွားသလိုအတားအဆီးမရှိဟိုဘက်ကိုသွားလို့ရတယ် နောက်တကမြေကြီးပေါ်မှာရေထဲမှာလို့ပဲမြေကြီးပေါ်မှာငုတ်လိုက်ပေါ်လိုက်လို့ရ
ye ji de ngout twa lo ya de pye ji de ga pyan paw la lo ya de shi de ma ngout de lo now pye ji paw ma lan shao de lo shi a pyin paw ma le be lan shao twa nai de kaung ngin ma le be pye ji paw ma le de lo kaung ngin ma le be no lan shao twa nai now de kha ငှက်ဟာကောင်းငင်မှာပြန်သွားနိုင်တယ်လို့တင်မလင်းခွေဖြင့်ကောင်းငင်မှာပြန်သန်းနိုင်သလားဒီလိုအလင်းရောင်နေတောက်ပါတဲ့လရီနေတွေကိုလက်နဲ့လှမ်းကိုင်းနိုင်သလားပြမပြေးတိုင်အောင်ကိုကိုယ်ရရောက်အောင်သွားနိုင်သလားအဲ့ဒီရနေ့ဥတော်မိတာ ကိုယ်တော်တို့အဲ့လိုတရားတို့တရားမြတ်ရတယ်ဆိုကိုယ်တော်တို့အဲ့ဒါသွားနိုင်ပြီလားလို့ဆိုအဲ့ရနေ့ပြောကြတယ်နောဟိတအောက်တော့သူအဲ့လိုမသွားနိုင်ဘူးမသွားနိုင်ဘူးလို့ပြောတယ်နောက်တစ်ခါသူကဒုတိယထပ်မေးပြန်တယ်ကိုယ်တော်တို့အဲ့လိုပတိဝေရဓမ္မရတယ်ဆိုလို့ရှိရင်ဒီ သေဘတောတာဆိုတဲ့အဘိညာနဲ့ဝေးလံနဲ့အတန်နေအနီးကအတန်နေဝေးလံနဲ့အတန်နေကိုလူအတန်နတ်တန်နေကြားနိုင်သလားကိုရတို့နားမှာကြားနိုင်တဲ့အစွမ်းကြီးတတိရှိသလားဆိုအဲ့ဒါလို့လည်းတို့မှမရှိဘူးတဲ့အဲ့ဒါဆိုရင်ကိုရတို့ဟာသူတော်ဘာစိတ်တွေကို 16မျိုးခွဲခြားပြီးတော့သိသလားဆိုပါစို့ရာဂနဲ့ရာဂနဲ့တွဲဖြစ်တဲ့စိတ်ကိုရာဂနဲ့တွဲဖြစ်တဲ့စိတ်လို့သိတယ်ရာဂနဲ့တွဲမဖြစ်တဲ့စိတ်ကိုရာဂနဲ့တွဲမဖြစ်ဘူးလို့သိတယ်ဒေါသနဲ့ရှင်တဲ့စိတ်ကိုဒေါသနဲ့ရှင်တယ်လို့သိတယ်ဒေါသမရှိတဲ့စိတ်ကိုဒေါသမရှိဘူးလို့သိတယ်ဆိုတဲ့အလုံး 16မျိုး အဲ့ဒီဒုတိယရဲ့16မျိုးသောဒုတိယရဲ့16မျိုးသောစိတ်ဓာတ်တွေကိုကိုရတော်သိနိုင်သလားအဲအဲ့လိုလည်းမသိဘူးတဲ့တို့ဒါဖြင့်ကိုရတော်အခုလိုပဋိဝေဒဓမ္မရတယ်ဆိုလို့ရှိရင်အတိတ်ဘဝတွေကိုပြန်သိလား တဘွားကိုသိတယ်နဘွားကိုသိတယ်ဘွားပေါ့မြောက်စွာသိတယ်ကတ်ကဘာချီပြီးတော့ကြာအောင်သိတယ်ဘယ်ဘွားတော့ကဘာဖြစ်ခဲ့တယ်အသက်ဘယ်လောက်နေခဲ့ရတယ်ဘယ်လိုအစားစာရိတ်စားခဲ့ရတယ်ဘယ်လိုဒုက္ခဒုက္ခတွေနဲ့ကြုံတွေ့ခဲ့ရတယ်ဒါတွေကိုရတော့သိသလားဟောအဲ့ဒီဘွားကနေစုတည်ပြီးတော့အခုဒီဘွားရောက်လာတဲ့ဆိုတာကိုရတော့သိလားဆိုတော့ဟာဒါလည်းတို့မသိဘူးတဲ့ဒါဆိုရင် တရားတို့တရားမြတ်ရတယ်လို့ဆိုရင်ဒိဗ္ဗစကုနမျက်စိနဲ့သိဆုံးနေတဲ့တတ္တဝါပြန်လိမွေးဖွားတဲ့တတ္တဝါအထက်တန်းကြတဲ့တတ္တဝါအောက်တန်းကြတဲ့တတ္တဝါနော်ခြေနေကောင်းတဲ့တတ္တဝါခြေနေမကောင်းတဲ့တတ္တဝါကံအားလျော်စွာတတ္တဝါတွေထို့ထို့ပုံသွားရတယ်ဒီတတ္တဝါတွေဟာ ကာယတုစရိုက်ဝစီတုစရိုက်မနောတုစရိုက်ဆိုတဲ့တုစရိုက်တွေလုတ်တယ်အရိယသူတော်ကောင်းတွေကိုဆွဆွဲတယ်မာရွင်တော့အမြင်နေရှိကြတယ်အဲ့ဒီပုဂ္ဂိုလ်တွေဟာသိတဲ့အခါမှာငရဲ့တရိစံပြိတ္တာဘုံကိုရောက်သွားကြတယ်အဲ့ဒါတွေရောသိသလားဒိဗ္ဗစကုနဲ့မြင်သလားအေးတချို့တတ္တဝါတွေကသူစရိုက်တရားကိုကျင့်သုံးကြတယ်အရိယပုဂ္ဂိုလ်တွေကိုမဆွဆွဲဘူး မင်္ဂန္တော့အမြင်ရှိကြတယ်မင်္ဂန္တော့အမြင်နဲ့ကုသကောင်းမှုတွေပြုလို့ရှိကြတယ်သူတို့ဟာဘဝကုံဆုံးသွားတဲ့အခါမှာကောင်းသူတွေပုံရောက်သွားကြတယ်အဲ့ဓာတွေကိုလူတွေရဲ့မျက်စိတဲ့တာလွန်တဲ့ဒိဗ္ဗစကုနဲ့ကံအားလျော်စွာထို့တို့ဘုံဘဝရောက်နေကြတဲ့တတ္တဝါတွေကိုကိုရောတို့သိသလားအဲ့လိုရောသိနိုင်ကြသလားအဲ့ဒါလည်းတို့မသိနိုင်ဘူးမသိဘူးတဲ့
ဒါဖြင့်အရှင်ဘုရားတို့ဟာအဲ့ဒါတွေမသိဘူးဆိုရင်အလွန်ငြိမ်သက်အေးချမ်းပြီးတော့ရုပ်တရားအဆင့်ကိုကျော်လွန်သွားပြီးတကယ်ကိုစိတ်တန်တန်သာဖြစ်တဲ့အရူပစံတွေကိုလက်ရှိထိတွေ့ပြီးတော့အဲ့ဒီဇန်တရားတွေကိုဝင်စားပြီးတော့ကိုရောတို့နေနိုင်သလားအစင်မြင့်သမာဘတ်တွေရသလားဆိုတော့ရှန်တွေကအဲ့ဒါလည်းငါတို့မရဘူးတဲ့အဲ့တော့အရှင်ဘုရားတို့ဟာအရှင်ဘုရားတို့ကပฏิဝေဒဓမ္မကိုပြောကြတယ်နော်အရှင်ဘုရားတို့ရဲ့ဒီဖြည့်ဆို့ချက်ဟာဒီတရားတွေကိုအရှင်ဘုရားတို့မရဘူးမရဘူးဆိုရင်အရှင်ဘုရားတို့ရဲ့ဖြည့်ဆို့ချက်ကအရှင်ဘုရားတို့သိတာကဘာလဲနော်ဒီလိုရည်ချင်းတွေကတခုမှမရှိဘဲနဲ့အရှင်ဘုရားတို့တရားထုတရားမြတ်ရတယ်ဆိုတာဘာလဲအရတ္တဖို့ဆိုတာသူနားမလဲလို့နော်ကိလေသာတွေကုံသွားတာသူနားမလဲတာတကောပင်ရှင်နေရှိမှသူကရဟနာလို့ထင်တဲ့ပုဂ္ဂိုလ်အဲ့တော့ရှင်ဘုရားတို့ဒီလိုထူးခြားတဲ့အဆင့်တွေမရဘဲနဲ့ရှင်ဘုရားတို့သိတယ်ဆိုတာပါလေဆရယာနေဖြစ်ကြတယ်ပညာဝိမုတ်တာခေါ်မရအောင်တော့သူဒီမှာငါတို့ကအသိပညာနဲ့ကိဋ္တိတာကလွတ်မြောက်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဆိုလိုတာပညာဝိမုတ်တာယဟန္တာပုဂ္ဂိုလ်သမာဓိဤသမထကျင့်စဉ်ကိုကျင့်ပြီးတော့ခိတိတာလွတ်တာမဟုတ်ဘူးဝိပဿနာတသက်ကိုကျင့်ပြီးတော့ဝိပဿနာပညာနဲ့ခိတိတာတွေကလွတ်တာအဲ့ဒါကိုပညာဝိမုတ်တာအသိပညာဖြင့်ခိတိတာလွတ်တာခုနလိုအစွမ်းတကိုယ်တွေမပါဘူးဟောတို့ကပညာဝိမုတ်တာတို့တရားသိပြီးတော့ခိတိတာတွေကလွတ်ကြတာသာဖြစ်တယ်လို့အဲ့လိုပြောလိုက်တဲ့အခါကျတော့သူတိမကယဟန်တွေကငါတို့ကပညာဝိမုတ်တာလို့ဆိုတော့အရှင်ဘုရားတို့ပြောတဲ့ပညာဝိမုတ်တာဆိုတာရှင်ဘုရားတို့ရှင်းမပြလို့တပည့်တော်နားမလဲဘူးတဲ့အဲ့ဒီပညာဝိမုတ်တာဆိုတာကိုတပည့်တော်နားလဲအောင်ရှင်ဘုရားတို့ရှင်းပြကြမှာပညာဝိမုတ်တာဆိုဘလို့ဟာတော့ဒီတော့အရှင်းပြသမှာလို့ဆိုခုလိုထူးခြားတဲ့အရေးချင်းတွေမရှိဘဲနဲ့ပညာဝိမုတ်တာယန္နာဆိုတာရှင်းပြသမှာဆိုအယံနေ့ကပြောလိုက်တယ်ငါရှင်သူတိမမင်းသိခြင်းသိမသိခြင်းနေအားတော့ပညာဝိမုတ်တာပဲမင်းနားလဲခြင်းနားလဲနားမလဲခြင်းလဲနေအာရောပညာဝိမုတ်တာပုဂ္ဂိုလ်တွေပဲအသိပညာနဲ့ကိလေသာမှာလွတ်တဲ့ပုဂ္ဂိုလ်တွေပဲတို့ကပညာသမားတတ်တတ်လို့ဆိုလို့တယ်သမထစွမ်းအားနဲ့တကူတွေဘာတွေရတာမဟုတ်ဘူးတို့ကအသိပညာနဲ့ကိလေသာတွေကုန်ခံအောင်လုပ်တဲ့ပညာဝိမုတ်တာပုဂ္ဂိုလ်တွေသာဖြစ်တယ်မင်းနားလဲခြင်းနားလဲနားမလဲခြင်းနေငါတို့ကပညာဝိမုတ်တာပဲအဲ့လိုဖြေးလိုက်တဲ့အခါသူတိမကအဲ့ဒီကိုရော်ရီနာနေထသွားပြီးတော့မြတ်စွာဘုရားစီရောက်သွားတယ်။ရောက်ပြီးတော့မြတ်စွာဘုရားကိုအဲ့ဒီကိုရော်ရီနဲ့ပြောဆိုခဲ့တဲ့စကားလေးကိုမြတ်စွာဘုရားသတ်လျှောက်တယ်။အဲ့ဒီယဟန်နေမြတ်စွာဘုရားစီလာပြီးတော့အညာပြကရဏပฏิဝေဒတရားကိုထုတ်ဖို့ဖွင့်ရသွားတဲ့ပုဂ္ဂိုလ်ကြီးကြောင်သွားလျှောက်တယ်အဲ့ဒါတွေကိုမြတ်စွာဘုရားကိုလျှောက်လိုက်တဲ့အခါမြတ်စွာဘုရားသူ့ကိုပြောတော့ဆိုပုပ္ပိခောသူတိမဓမ္မထိတိညာဏပစ္စာနိဗ္ဗာန်ဉာဏပညာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားပြောလိုက်တာသူတိမဓမ္မထိတိညာလို့ခေါ်တဲ့ဝိပဿနာညာကအရင်ဖြစ်တာနိဗ္ဗာန်ကိုသိတဲ့ညာကနောက်မှဖြစ်တာနော်အဲ့ဒီစကားလေးကိုပြောလိုက်ဓမ္မထိတိဆိုတာ
တဘာဝတရားတိုင်းတည်ရှိတယ်ဆိုတာသင်္ခါရတရားရဲ့တဘာဝဆိုတာပါလေအနိစ္စသဘောဒုက္ခသဘောအနတ္တသဘောလက္ခဏာ၃မျိုးသင်္ခါရတရားတွေမှန်သမျှဟာမမြဲတဲ့သဘောရှိတယ်မမြဲလို့ဒုက္ခသဘောရှိတယ်မမြဲခြင်းဒုက္ခသဘောရှိခြင်းကြောင့်ကိုယ်လိုတိုင်းဖြစ်တာမဟုတ်ဘူးဆိုရက်ဓမ္မထိတိတခြားနေရာမှာတော့ဓမ္မထိတိဆိုတာပစ္စယပရိက္ခညာကိုပြောတာအခုဒီနေရာမှာတော့ဝိပဿနာညာကိုပြောတာမြတ်စွာဘုရားနော်အနိစ္စဒုက္ခအနတ္တညာကိုအနိစ္စဒုက္ခအနတ္တဆိုတဲ့ဓမ္မသဘာဝအတိုင်းရှိတဲ့ရှိတာကိုသိတဲ့ညာအဲ့တော့မြတ်စွာဘုရားကသုတိမငါသာသနာမှာဓမ္မထိတိညာလို့ဆိုတဲ့ဝိပဿနာညာကအရင်ဖြစ်တာပြီးတော့မှနိဗ္ဗာန်ကိုသိတဲ့ညာကနောက်မှာဖြစ်တာအရင်နောက်ခွင့်ပြောလိုက်အဲ့တော့သူကဝိပဿနာဆိုတာကိုသဘောမပေါက်တဲ့သဘောပေါ့နော်ဝိပဿနာညာကိုမသိတာဝိပဿနာညာနဲ့မှပညာဝိမုဒ္ဒဆိုတဲ့ပုဂ္ဂိုလ်ဟောအဲတချို့ကယဟန္တာဆိုလို့ရှိရင်တကူရှိတယ်လို့ပဲထင်နေကြတာဟုတ်အဲ့ဒါလည်းပါမှာပေါ့နော်ခဏခေတ်တောင်မှယဟန္တာဆိုရင်ဟာတကူရှိတယ်ဆိုတာနဲ့တတ်တော်ကြတယ်ဆိုအရှိသေးတယ်နော်ယန္တာဆိုရင်တတ်တော်ကြတယ်ဗမာတွေယုံကြည်နေတာကိုပြောတာမဖြစ်တဲ့ညာဖြစ်တဲ့အစွမ်းတကူတွေကိုယုံကြည်နေကြတာဟာကောင်းငင်ပြန်သွားတာတနည်းအားဖြင့်မှနှစ်ခါတွေ့တယ်ဟိုမှလည်းတွေ့တယ်ဒီမှလည်းတွေ့တယ်ဆိုအဲ့ဒါအဲ့ဒါတွေကိုယုံကြည်ပြီးတော့လူတွေကယန္တာဆိုပြီးလိုက်ကြတာဗမာပြည်တဲ့ဒီတိုင်းပဲအဲ့တော့မြတ်စွာဘုရားပြောလိုက်တာပုပ္ပိခောသုတိမဓမ္မထိတိညာနပစ္စေပစ္စာနိဗ္ဗာန်ညာနတဘာဝဓမ္မကိုသိတဲ့ဝိပဿနာညာကအရင်ဖြစ်တယ်နိဗ္ဗာန်ကိုသိတဲ့ညာကနောက်မှဖြစ်တယ်ဆိုတော့သုတိမကအရှင်ဘုရားတဲ့အရှင်ဘုရားအကျဉ်းလေးပြောတဲ့အတိဘေတပိတော့နားမလည်ဘူးတဲ့တပိတော့နားလည်အောင်ရှင်းပြပါဦးတပိတော့နားလည်အောင်ရှင်းပြပါအောင်ဆိုမြတ်စွာဘုရားကအာဇာနေယတိဝါတွန်သူတိမနဝါတွန်အာဇာနေယတိမင်းတိတိမတိတိနော်ဓမ္မထိတိဆိုတဲ့ဝိပဿနာဉာဏ်ကအရင်ဖြစ်တာနိဗ္ဗာန်ကိုသိတဲ့ဉာဏ်ကနောက်မှဖြစ်တာမင်းတိတိဖြစ်စေမတိတိဖြစ်စေဒါအမှန်ပဲဆိုပြီးမြတ်စွာဘုရားအလိုအမေ့ရှိလိုက်တယ်အဲ့လိုမရှိပြီးတဲ့အခါမှာမြတ်စွာဘုရားကဆက်ပြီးတော့ရှင်းပြတာသူ့ကိုမေးခွန်းနေထုတ်တာတော့သူနားလဲတော့အောင်ဝိပဿနာဉာဏ်နဲ့ပညာဝိမုဒ္ဒပုဂ္ဂိုလ်ကြီးယန္နာပုဂ္ဂိုလ်ဆိုတာတိအတိတိလို့အတိပညာတွေကိုအကြောင်းပြုပြီးတော့ခိရိတာကလွတ်တဲ့ပုဂ္ဂိုလ်ကြီးအစွမ်းတကူရှိတာမရှိတာအဓိကမဟုတ်ဘူးတကူဖန်ဆင်းနိုင်တာတွေကအဓိကမဟုတ်ဘူးသူများစိတ်ကိုသိတာအဓိကမဟုတ်ဘူးဝေးလံ့တဲ့အရာကအတန်ကြီးကြာတာတို့ဝိလံနဲ့အရာတွေမြင်တာတို့နော်ထားရရအဓိကမဟုတ်ဘူးဆိုတော့မြတ်စွာဘုရားကသုတိမကိုဆက်ပြီးတော့ရှင်းပြတယ်တန်ကိမိနတိသုတိမသုတိမငါပြောမယ်မင်းဘုလို့ထင်လဲရူပံနေဆံဝါအာနေဆံဝါလူတွေဒီတရားဝါးတွေတဏ္ဍမဖွဲ့စည်းထားတဲ့ရုပ်ဝေဒနာသင်ညာသင်္ခါရ။နော်ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဉ်လို့ဆိုတဲ့ခန္ဓာ၅ပါးအရှိတရားသူလည်းအဲ့လောက်တော့သိတယ်။နော်အဲ့ဒါလေလူတွေရဲ့ခန္ဓာ၅ပါးဟာနေဆာလားအနေဆာလားခန္ဓာငါးပါးကိုတစ်ခုချင်းမေ့တယ်ရူပခန္ဓာဟာအနိစ္စလားအနိစ္စလားဆိုအနိစ္စပါဗျာအဲ့တော့အနိစ္စဆိုလို့ရှိရင်ဒုက္ခဖြစ်မလားဒုက္ခဖြစ်မလားဒုက္ခဖြစ်ပါတယ်အေးအနိစ္စဒုက္ခဖြစ်ပြီးပြောင်းလဲတတ်တဲ့သဘောတရားကိုဒါငါဟာဒါငါပဲဒါငါရဲ့အတ္တပဲလို့ဒီလိုထင်မြင်ယူဆမယ်ဆိုလို့ရှိရင်
တင်းနေရောပါမလားမတင်းနေရောပါဗျာဆိုလောကလူတွေကအဲ့လိုပဲထင်နေတာလေဒါကတဏမာနဒိဋ္ဌိလို့ခေါ်တဲ့အစွဲနဲ့ရှုံးနဲ့ပတ်သက်လာတဲ့အခါမှာရှုံးကမမြဲဘူးဆိုတာကိုမမြဲသည့်အတွက်ကြောင့်ဒုက္ခဒီနေရာမှာအနိစ္စဒုက္ခအနတ္တဆိုတာခွင်းဆက်ကိုပြောတာနော်ဝေဒနာကိုပြောတာမဟုတ်ဘူးဒီဒုက္ခကအနိစ္စဆိုတာဖြစ်ပြီးအဟုတ်တဝါသံမောတိမရှိတဲ့နေရာကအကြောင်းကြောင့်ဖြစ်လာတယ်ဖြစ်လာပြီးလုံးဝပျောက်ွယ်သွားတယ်အနိစ္စဘယ်တော့မှပေါ်မလာဘူးဒါတခါပျောက်တယ်ဘယ်တော့မှပေါ်မလာဆိုပါစို့စကားတခွန်ပြောလိုက်လို့ထွက်လာတဲ့အတန်လေးဖယ်ရနေလာတယ်ဒီအတန်လေးပဲဖြစ်ခင်ဘယ်နှမရှိနေလဲဆိုဘယ်နှမရှိမနေဘူးကြောင်းကြောင်ထွက်လာဆိုပါစို့စီတီးလိုက်တယ်စီနဲ့လက်နဲ့စီမျက်နှာပြင်းနဲ့လက်နဲ့ပုတ်လိုက်တဲ့အခါမှာစီတန်ထွက်လာတယ်ဒါပြင်မပုတ်ခင်ကစီတန်ဟာငါကရှိနာလားစီထဲမှာရောရှိနေသလားစီတီးတဲ့လက်ထဲမှာရှိနေဘယ်မှမရှိဘူးမရှိတဲ့နေရာကနေပေါ်လာတယ်အကြောင်းကြောင်အကျိုးဖြစ်တာစီရဲ့လက်ရဲ့နှစ်ခုဆုံးလိုက်လို့ပေါ်လာတယ်။နော်။ဒါဖြင့်ပေါ်လာပြီတဲ့နောက်အဲ့ဒီအတန်လေးကပဲရောက်သွားတော့။ဘယ်နေရာဘယ်နေရာမှာသွားပုံနေတော့။ဘယ်နေရာမှာပုံမသွားဘူးဖြစ်ပြီးပျောက်သွားတာ။အဲ့လိုဆိုလို့ရတယ်နော်။အဲ့ဒါကိုအနိစ္စလို့ပြောတာ။အဟုတ်တော့ဟာတံဘောတိဟုတ်တော့ဟာပฏิဝင်တိ။မရှိတဲ့နေရာကဖြစ်လာပြီတဲ့နောက်နော်ဖြစ်လာတယ်ဖြစ်လာပြီးတဲ့နောက်လုံးဝပျောက်သွားတယ်ဒါအနိစ္စဘုန်းကြီးတို့တဏ္ဍမှာဒီတိုင်းပဲရှုတရားတွေကဖြစ်လာတယ်ဖြစ်လာပြီးပျောက်သွားတယ်လုံးဝပျောက်တယ်နောက်ထပ်ပြန်ရှာလို့လည်းမရဘူးနောက်ထပ်ဖြစ်တာကနောက်အကြောင်းနဲ့ဖြစ်တာနော်အလားတူတော့ဟုတ်ချင်ဟုတ်မယ်ဒါပေမဲ့ totally the same မဟုတ်ဘူးတို့ဆိုလို့ရတယ်။ဒီအတန်ပဲမဟုတ်ဘူး။ပျောက်သွားတဲ့အတန်ကပြန်လာတာမဟုတ်ဘူး။ပျောက်သွားတာတစ်ခါလေပျောက်တာ။အဲ့ဒါအနိစ္စရဲ့သဘောဆိုတာအဲ့ဒါကိုပြောတာ။ဘယ်နေရာမှာရှိနေတာ။အဲ့တော့မနေတော့ရက်တွေကုန်သွားတယ်။အဲ့ကုန်သွားတဲ့ရက်တွေကဘယ်မှသွားနေကြတာ။ကလင်္ဍာထဲမှာလား။သို့မဟုတ်တနည်းရောက်နေလား။ဘယ်နေရာမှာမရောက်သွားပြီ။ပြန်ယူလို့ရလားမရ။ဖြစ်ပြီးသားဟာတွေကပျောက်သွားပြီးဘယ်လိုမှပြန်မရတော့တခါတည်းပျောက်တာပြီးတော့နောက်ထပ်လာတာကအစ်စ်အဲ့ဒါမို့ရှုပ်တရားမှန်သမျှဆိုဘာလို့ပြောတာတော့ဆိုမျက်စိမျက်စိနဲ့အစင်းအာယုံဆုံလိုက်တယ်မြင်သိစိတ်ဖြစ်တယ်အဲ့ဒီမှာမျက်စိနဲ့အစင်းအာယုံဒီရုပ်တရားသူတို့လည်းအခိုက်အတန့်ဖြစ်ပေါ်လာပြီးတဲ့နောက်ပျောက်သွားတယ်နောက်ထပ်ပေါ်တာကနောက်ဒီတစ်ခါရောက်တာကစုနေတာမဟုတ်ဘူးဒီနားမှာဖြစ်ပြီးပြတ်သွားကြတာဆိုလိုတာကအစ်စ်အစ်စ်အစ်စ်အစ်မြဲမြဲဖြစ်နေတယ်ဘာနဲ့တူတော့ဆိုရင်မြည်ရည်လိုပဲမြည်ရည်ကိုထိုင်ကြည့်နေကိုယ်ထင်တာတော့မနေ့ကလည်းဒီမြည်ရည်ရည်စီးနာပဲဒီနေ့လည်းရည်ရည်စီးနာမဟုတ်ဘူးမနေ့ကရည်ရသွားပြီးမရှိတော့ဒါဒီနေ့ရည်အဲ့တော့မျိုးပေါ့မနေ့ကရေမရှိတော့ဘူးဒါဒီနေ့ရေခုနကြည့်တဲ့မြေရေတောင်မရှိဘူးကိုကဒါနောက်ရေအဲ့ဒါလို့ပဲလူတွေဟာလည်းပဲမနေ့တုန်းကဒီလူငါတွေးခဲ့တယ်ဆိုတော့လည်းပြင်ကကြတော့လေဒီလူငါထပ်တွေးတယ်လို့ထင်တာဟုတ်မနေ့တုန်းကတွေးတာပြီးသွားပြီလည်းပြင်ကတွေးတာ copy ပဲတွေးတယ်မနေ့ကရေအလားတူ copy ပဲတွေးတာသူမဟုတ်တော့ဘူးပြောင်းသွားပြီအဲ့ဒီပြောင်းလဲမှုကိုမသိဘူးဝိပဿနာဉာဏ်နဲ့ကြတော့အဲပြောင်းသွားပြီဆိုတာသိတယ်သူတို့ဆွလို့တယ်ပေါ့နော်ပြောင်းသွားလိုက်တာအစ်စ်ဖြစ်ဖြစ်နေတယ်မြဲတာနိစ္စနဝအမြဲတမ်းအစ်စ်တွေကြီးဖြစ်နေတယ်အဟောင်းဟောင်းတွေကပျက်စီးနေတယ်အဲ့ဒါကိုပြောတာမြတ်စွာဘုရားရူပံနိစ္စဝအနိစ္စဝရုပ်တရားအမြဲတမ်းပြောင်းနေတာဖြစ်သောကြောင့်သာဝရလားအမြဲလားအမြဲမဟုတ်ဘူးလားဆိုအမြဲမဟုတ်ဘူးအဲ့ဒီအမြဲမဟုတ်တဲ့အရာကြီးကကျင့်တတ်เสียအကောင်းသလား
ဖြစ်ပြီးပြက်နေတဲ့အရာကြီးကကျင့်တတ်ဆရာကောင်းသလားဘယ်ကျင့်တတ်ဆရာကောင်းမလဲဖြစ်ပြီးပြက်နေတာဆိုတာကြီးကအဲ့ဒီဖြစ်မှုပြက်မှုဆိုတာတွေကနှောက်ရှက်နေသည့်အတွက်ကြောင့်ဒုက္ခအဲ့ဒီနှောက်ရှက်နေတာကိုမနှောက်ရှက်ရအောင်ကိုယ်ဘာမှမလုံးနိုင်တာအနတ္တာဒီသုံးခုကခွင်းဆက်ပဲအနိစ္စဖြစ်လို့ဒုက္ခဖြစ်တာဒုက္ခဖြစ်လို့အနတ္တဖြစ်တာဒါကြောင့်မို့ရှမ်ပနာနိစ္စံဒုက္ခဝါဒုက္ခဝါဒုက္ခံဗန္တိရှမ်ပနာဒုက္ခံနိစ္စံဒုက္ခံဝိပရိနာမဓမ္မံပြောင်းလဲတတ်တဲ့သဘောတရားကံလန္တုတံတမနုပတ္တိတုံအဲ့ဒါကိုပဲငါဟာလို့ပြောမလားမရှိတော့ဘူးလေကိုဟာလို့ထင်နေမနေ့ကရုပ်မရှိတော့ခုနကရုပ်လည်းမရှိတော့တရားပွဲမဆန်းကရုပ်တွေမရှိတော့ဒါအတိတ်တွေလာနေအဲ့တိုင်းပဲရှေ့အပြောက်နောက်ကပေါ်ရှေ့ပြောက်နောက်ပေါ်အဲ့ဒါကိုပဲငါဟာလို့ပြောမလားငါလို့ပြောမလားငါရဲ့အတ္တလို့ပြောမလားဘယ်လိုမှပြောလို့မရဘူးဆိုတာသူသဘောပေါက်စိတ်ရဲ့ခံစားချက်လည်းပဲထိုးတူပဲစိတ်ထဲကမှတ်သားမှုတွေလည်းထိုးတူပဲနော်တွေ့တော်ကြံစည်မှုတွေလုံဆော်မှုတွေဆိုတဲ့သင်္ခါရတွေလည်းထိုးတူပဲဝိညာဏဆိုရဲအသိစိတ်ကလည်းပဲထုတ်တူပဲအမြဲတမ်းဖြစ်ပြီးပြက်နေတာဖြစ်ပြီးပြက်နေလို့ဖြစ်ပြက်မှုတွေကြောင့်မို့လို့ကျင့်တတ်ဆရာမကောင်းတဲ့ဒုက္ခအဲ့ဒါကိုငါငါဟာလို့ရှိဖို့မသိဘူးငါမဟုတ်ဘူးသူကသူ့သူ့တဘာဝတိုင်းသူဖြစ်နေတာဆိုလိုတာကတဘာဝတရားသည်သူကသူဖြစ်နေတဲ့တဘာဝတရားဖြစ်ပြီးရင်ပြက်သွားတာဒါသူ့တဘာဝတရားပဲအဲ့ဒါကိုတရဝရီက illusion ဖြစ်ပြီးတော့တရဝါလို့ထင်နေငါလို့ထင်နေငါဟာလို့ထင်နေသူ့လို့ထင်နေသူ့ဟာလို့ထင်နေတယ်အဲ့ဒါပဲငါလည်းမရှိဘူးသူကလည်းမရှိဘူးအဲ့ဒါကိုတော်သဘောကြအောင်နားထောင်မှုလို့တယ်တေချာစဉ်းစားမှငါပြောင်းမှာငါမပြောင်းမချင်းဝိပဿနာညာမဖြစ်နိုင်ဘူးနော်ဥပမာတစ်ခုပြောမယ်မြင်နေဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့စဉ်းစားကြည့်မြင်နေဆိုတာဖြစ်ရအောင်ဘယ်နှခုဖြစ်တယ်စဉ်းစားကြည့်မြင်နေဆိုတာမျက်စိကလည်းကောင်းရမယ်အဆင်းအာယုံတစ်ခုကလည်းမျက်စိနဲ့လာဆုံရမယ်နှစ်ခုရှိသွားပြီနော်မျက်စိရဲ့အဆင်းအာယုံရဲ့နှစ်ခုအဲ့ဆုံလိုက်သည့်အတွက်ကြောင့်မြင်သိစိတ်လေးပေါ်လာတယ်အဲ့ကြတော့မှမြင်နေဆိုတာဖြစ်တယ်အဲ့တော့အနည်းဆုံးဒီသုံးခုပါတော့ယစီဆိုတဲ့ယုတ်တရားအစင်အယုံဆိုတဲ့ယုတ်တရားမြင့်တိစိတ်ဆိုတဲ့နန္တရားအဲ့ဒီသုံးခုပေါင်းလိုက်လို့မြင်နေစွာဖြစ်သွားတာအဲ့ထက်မဲ့ငါဆိုတာဘုသူပြောတာလေမျက်စိကိုပြောပါလားမျက်စိတစ်ခုရဲ့ဘာမှလုပ်လို့မရဘူးအမြင်အယုံကိုပြောပါလားအမြင်အယုံတစ်ခုရဲ့လည်းဘာမှလုပ်လို့မရဘူးမြင့်တိစိတ်ကိုပြောပါလားမြင့်တိစိတ်တစ်ခုရဲ့လည်းသူ့ဟာသူဖြစ်လာတာမဟုတ်ဘူးအဲ့သုံးခုဟာသုံးခုဖြစ်တယ်လို့ပဲပြောလို့ရမယ်ငါလို့ပြောလို့မရဘူးသူတို့ဆွလို့တယ်နော်တဘာဝတရားတက်တက်တာဖြစ်တယ်အဲ့ဒါကိုသိချနားလဲအောင်ဝိပဿနာဉာဏ်နဲ့စဉ်းစားဖို့လိုတယ်အဲ့ဒီမြင်တယ်ဆိုတဲ့ကိစ္စမှာငါလည်းမရှိဘူးသူ့လည်းမရှိဘူးငါရဲ့မြင်တာလည်းမဟုတ်ဘူးသူ့ရဲ့မြင်တာလည်းမဟုတ်ဘူးငါသူ့ဆိုတာငါဆိုတာကိုယ့်ကိုပြောတာသူဆိုတာကတခြားလူတရားကိုပြောတာအဲ့ဒါကိုမြတ်စွာဘုရားကဧတံမမဧသောဟမတ္တိဧသောမိအတ္တလို့ရှုရင်မြင်နေရမင်းမမမလားငါမမဟုတ်တာရုပ်ပဲသူကလည်းဖြစ်ပြီးချိန်ပိုင်းလေးတွင်ပြတ်သွားတာလေကိုကငါလို့ထင်နေတဲ့အချိန်မှာပြတ်သွားပြီမရှိတော့ဘူးအဲ့တော့ဘယ်ဟာကိုငါလို့ပြောမလဲအဲ့လိုဆိုလို့အဲ့ဒါကိုရှင်းပြတော့သူသဘောပေါက်တယ်ဝေဒနာတင်ညာသင်္ခါရဝိညာဉ်အဲ့လိုမေးလိုက်တဲ့အခါမှာပိစ္ဆဝကိယဟန်နေကိုမေးတယ်လို့ပဲမြတ်စွာဘုရားမေးတာမေးတော့သူဖြေးတယ်နောဟိတံပန္တိမသိမှဘူးဖေဟာဆိုတော့မြတ်စွာဘုရားကသူ့ကိုဝိပဿနာဉာဏ်နဲ့မြင်ဖို့တိုက်တွန်းတယ်တသမတိဟသူတိဟာတယ်ဒါကြောင့်သူတိမှမင်းတိလို့ကျင့်
အတိတ်ကပဲရုပ်ပဲဖြစ်စေအနာဂတ်ကရုပ်ပဲဖြစ်စေပစ္စုပန်ရုပ်ပဲဖြစ်စေကိုယ်တဏ္ဍမဖြစ်တဲ့ရုပ်ပဲဖြစ်စေသူများတဏ္ဍမဖြစ်တဲ့ရုပ်ပဲဖြစ်စေတိတာထင်ရှားတဲ့ရုပ်ပဲဖြစ်စေတိမ်မွေးနူးညံ့တဲ့ရုပ်ပဲဖြစ်စေအစင်းမြင့်တဲ့ရုပ်ပဲဖြစ်စေအစင်းနှိမ့်တဲ့ရုပ်ပဲဖြစ်စေအဝေးကရုပ်ပဲဖြစ်စေအနီးကရုပ်ပဲဖြစ်စေအဲ့ဒီရုပ်မှန်သမျှဟာငါဟာမဟုတ်ဘူးငါပိုင်နာမဟုတ်ဘူးရုပ်ဟာရုပ်တသက်ပဲငါပစ္စည်းမဟုတ်ဘာလို့ငါဟာမဟုတ်ဘူးလို့ပြောတော့ငါမှမရှိတာငါဆိုတာဘယ်သူ့ကိုပြောတာငါဟာငါမှမရှိရင်ငါဟာလည်းမရှိဘူးငါရှိမှငါဟာရှိလို့ရမှာပေါ့အတ္တနဲ့အတ္တနိယအဲ့ဒါကိုပြောတာအဲ့တော့အဲ့ဒါကိုအဲ့ဒီရုပ်တရားတွေကိုမင်းဝိပဿနာဉာဏ်အနေနဲ့ရှုရမှာဒါငါဟာမဟုတ်ဘူးရုပ်သက်သက်မြတာဖြစ်တယ်နေသောဟမတ်သမီးငါဖြစ်တာလည်းမဟုတ်ဘူးတဘာဝတရားဖြစ်ခြင်းမြတာဖြစ်တယ်နမိသောအတ္တငါရဲ့ဘဝငါရဲ့ခန္ဓာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးလို့ဆိုလိုတယ်ပေါ့နမိသောအတ္တကဒိဋ္ဌိနော်ဧသောမိအတ္တကဒိဋ္ဌိဧသောဟမတ်သမီးကမာနဧတံမမကတဏ္ဏတဏ္ဏမာနဒိဋ္ဌိအဲ့သုံးခုရဲ့အမြင်တွေကိုပြောတာနော်ရုပ်တရားတွေပေါ်မှာတဏ္ဏကဘယ်လိုမြင်လဲငါဟာလို့မြင်လိုက်တယ်ဒိဋ္ဌိကဘယ်လိုမြင်လဲငါလို့မြင်တယ်မာနကငါရဲ့ဖြစ်ခြင်းလို့မြင်တယ်ဖြစ်တယ်ဆိုတာအရင်ချင်းတစ်ခုပဲဖြစ်တယ်ဆိုတာဘတ်တူဘီနဲ့သုံးတာဖြစ်တယ်ဆိုတာဘာလဲနော်ပြောတာငါပြောတယ်နော်ငါပြုံးတယ်ငါတွေးတယ်နော်ငါစားတယ်ငါတောက်တယ်စသဖြင့်အဲကိုဟာလို့ထင်နေတာအမှန်တော့မဟုတ်ဘူးအဲ့ဒါကိုမာနလို့ခေါ်တယ်မာနဆိုတာ action ကိုပြောတာနော်အရင်ချင်းတစ်ခုကိုပြောတာဒါမို့ဧသောဟမတ္တမိအဟံအတ္တမိဖြစ်ဆိုတာလေးကအဓိကပဲမာနဆိုတာဖြစ်တာငါဖြစ်တယ်လို့ထင်နေတာအမှန်တော့သဘာဝတရားတွေသူကသူဖြစ်တာဘာနဲ့ဥပမာတူတော့ဆိုရင်ကာသမားကငါမောင်းလာတယ်လို့ထင်တာတကယ်အရောသူမောင်းတာမဟုတ်ဘူးသူမောင်းရင်လို့ရမလားမရဘူးအင်ဂျင်လည်းကောင်းတယ်ပက်ထရိုလ်လည်းရှိတယ်ကားရဲ့အင်္ဂါရတဲ့အကုန်လုံးကအစင်းသင့်ဖြစ်နေတယ်။အဲ့ဒါကြောင့်သူမောင်းရတာ။သူအစွမ်းမဟုတ်ဘူး။သူ့လှုပ်တာက driving မောင်းတာလေးပဲရှိတယ်။လမ်းကြောင်းလေးရှာပေးတာပဲသူရှာတာ။ကားကသူကသူသွားတာ။တဘာဝတရားတွေပေါင်းဆက်လိုက်လို့ကားဟာရွေ့ရှာတာ။သို့တော့ကာသမပေးချီသူမောင်းလာတာပဲပြောမှာ။အဲ့ဒါ illusion ဖြစ်နေတာ။အဲ့ဒါလို့ပဲလူတွေကစိတ်တဲကပြုံးညင်တဲ့စိတ်လေးပေါ်လာလို့ပါဇက်ကပွင့်လာ။အဲ့တော့ယုံနဲ့နန်းပေါင်းဆက်သွားတာငါပြုံးနေလို့ဖြစ်တာ။ငါဆိုတာဘာတူလဲ။အထမရှာလို့မတွေ့ဘူး။ तू ပြုံးနေငါပြုံးနေ။ဟော။တကယ်တော့ငါဆိုတာမရှိဘူး။ပြုံးမယ်ဆိုတော့ပြုံးညင်တဲ့စိတ်ကလေးအရင်ဖြစ်လာတယ်။ပြီးတော့ပါဇက်ကပွင့်လာတယ်။ပြုံးတဲ့အမှုရာဖြစ်သွားတယ်။အဲ့ယုံနဲ့နန်းပေါင်းဆက်လိုက်တာပဲရှိတယ်လေ။ဘုသူ့ကိုငါလို့ပြောမှာတော့ငါလို့ပြောစရာမရှိဘူးအဲ့ဒီသဘောကိုပြောတာနော်အလုံးဟာဆိုလိုတာကသဘာဝတရားတက်တက်သားဖြစ်တယ်ဒီကြားထဲမှာပြုတ်လုသူဆိုတာမရှိဘူးခံစားသူဆိုတာလည်းမရှိဘူးသဘာဝတရားတက်တက်ဖြစ်တယ်ငါမြင်နေဆိုတဲ့သူကမြင်နေတူမရှိဘူးဒီထဲမှာငါမြင်နေဆိုတာမျက်စိကလည်းကောင်းလို့အစင်းအယုံကလည်းဆုံလို့တိအသည့်စိတ်လေးရလဲပေါ်လို့ငါမြင်တယ်လို့ပြောတာအဲ့ဒီမဲ့ငါဆိုတာဘာမှမရှိဘူးသဘာဝအတိုင်းဖြစ်လာတာပဲဖြစ်တယ်အဲ့ဒီမဲ့မျက်စိမကောင်းရင်ငါဘာလုပ်လို့ရအစင်းအယုံကလာမပေါ်ဘူးဆိုရင်ငါဘာလုပ်လို့ရငါဆိုတာရှားဝင်လို့မရတော့ဘူးအဲ့မှာနော်အလုံးကအခြေအနေတွေအကုန်လုံးဖန်တီးဖြစ်နေလို့ဒီမြင်မှုကိစ္စဖြစ်လာတာအဲ့ဒါကိုလူတွေရဲ့စိတ်ထဲမှာဘာဖြစ်တော့ငါလှုပ်တာငါလှုပ်နိုင်တယ်ငါကြည့်နိုင်တယ်ငါရဲ့တတ္တိဆိုပြီးတော့ထင်နေတာတော့လေးဖြတ်ခံရတဲ့လူじゃပိုသဘောပေါက်တယ်
လက်တွေပါဒီမမနိုင်ဘူးဆိုရင်ငါမရဲဆိုတော့ तू မကြည့်ပါလားရမှာမရခြေတော့ရောလှမ်းကြည့်ပါလားမရဘူးလေဖြတ်တာပဲလေ paralyze ဖြစ်နေလို့ရှင်လှုပ်တော့လှုပ်ချင်တာပဲဒါပေမဲ့လှုပ်လို့မရတော့ဘူးလေသူကသူအကြောင်းအကျိုးညီလို့ဖြစ်နေတာကိုငါလှုပ်တယ်လို့ထင်နေတာကာသမားကလည်းငါမောင်းတာငါမောင်းသွားတယ်လို့ထင်တာမဟုတ်ကာကသူကသူအချိုးအစင်းလေးအကြောင်းအကျိုးညီညွတ်နေလို့ကာသွားလို့ရတာသူသူကြောင့်တော့သူကတော့ဟိုထိမ့်ပေးတဲ့ပုံကိုတော့ပဲကားကတခုချုပ်ရင်အเจ้าနေပေါင်းဆုံးတယ်ထင်မယ်သူကအเจ้าတစ်ခုသာလည်းဖြစ်တယ်နော်သူ့ရဲ့သူလုံးနိုင်တာဒရိုက်ဘင်းပဲမောင်းမောင်းနေခြင်းဟာသူလုံးနိုင်တယ်ဘိန်းလို့သူကကတ္တရလာမောမှာမလိမ့်နိုင်ဘူးဒါသိကြတယ်အင်ဂျင်လို့ဘိန်းကိုလိမ့်အောင်သူမလုံးနိုင်ဘူးနော်စက်ကိုနိုးအောင်ဘက်ထရီလို့သူမလုံးနိုင်ဘူးအလုံးကသူကနဲ့သူလှုပ်သွားကြတာလေအလုံးပေါင်းလိုက်တဲ့အခါမှာသွားတယ်ဆိုတာဖြစ်တာလေအဲ့ဒါပဲငါဆိုတော့ရှိဘူးဆိုတာဒါအလေးနဲ့ထားပြီးတော့ကြည့်မှတဲ့အာသဘောပေါက်နိုင်တယ်ပေါ့နော်တဘာဝတရားတသက်မြတ်သာဖြစ်တယ်အကြောင်းတရားတို့ရဲ့ဖြစ်ခြင်းကိုပဲပြုလုပ်သူလို့ထင်တာပြုလုပ်သူဆိုတာမရှိဘူးအကြောင်းတရားတွေဖြစ်ခြင်းမြတ်သာဖြစ်တယ်အကြောင်းတွေပေါင်းစုံခြင်းသာဖြစ်တယ်ခံစားသူမရှိဘူးအကျိုးပေါ်ရင်သာဖြစ်တယ်ကာမောင်းသူဆိုတာမရှိဘူးကားရဲ့အင်္ဂါရက်တွေနဲ့ဒရိုက်ဘာတွေအကြောင်းတရားပေါင်းစုံလို့သာကားသွားတာတခုချွတ်ရင်နေလို့မရဘူးအလုံးအကြောင်းတွေပေါင်းစုံလို့ဖြစ်တာလို့တဘာဝတရားတက်တက်သာဖြစ်တယ်ဆိုတာကိုသဘောပေါက်ဖို့လိုတယ်အဲ့ဒါဝိပဿနာကအဲ့တိုင်သွားနော်ဒါကြောင့်မို့မေးတာဒါကြောင့်မို့သူဒီမှာထားကြောင့်မို့လို့မင်းယုတ်တရားတွေကိုငါဟာလို့မထင်နဲ့ငါဖြစ်တာလို့မထင်နဲ့ယုတ်တရားယုတ်တရားဖြစ်တာပဲเนาะငါလို့လည်းမထင်နဲ့ငါလည်းမဟုတ်ဘူးငါဟာလည်းမဟုတ်ဘူးငါဆိုတာမရှိဘူးမရှိတော့ငါဟာလည်းမရှိဘူးငါမရှိတော့ငါရဲ့ဖြစ်ခြင်းလည်းမဟုတ်ဘူးဟောဝတ္တရားတသက်မြတ်သာဖြစ်ခြင်းလို့ဧဝမေတံယထဗုဒ္ဓံသမပညာတထပံအဲ့ဒီနီးနဲ့မင်္ဂတ်နဲ့ဝိပဿနာဉာဏ်နဲ့ယုတ်တရားပေါ်မှာဒီလိုရှုပါလို့ဒါဝိပဿနာနဲ့မင်းဒီလိုမြင်အောင်လုပ်ရမယ်အဲ့ဒီမြင်အောင်လုပ်မှတွေ့တာမှုဆိုတာရှင်းနိုင်တယ်တွေ့တာမှုကိုရှင်းမှတွေ့တာမှုကိုအကြောင်းပြုပြီးတော့ဖြစ်လာမဲ့စိတ်သောကကိုဖယ်နိုင်တာဖြစ်တယ်စိတ်သောကကိုဖယ်နိုင်မှရှင်နဲ့နှလုံးနဲ့ကအေးချမ်းပြီးတော့ကိလေသာတွေကလွတ်မှာဖြစ်တယ်တော့ပညာဝိမုတ်တာဆိုတာအဲ့ဒါဒီအသိပညာနဲ့မှလွတ်လို့ရတယ်လို့ဆိုလို့လေပေါ့နော်ပညာဝိမုတ်တာဝိပဿနာပညာနဲ့မှဒီကိုယ့်ရဲ့စိတ်တွေကကိလေသာလွတ်တော့ဘယ်ကိလေသာတော့တွေ့တာမှုကလွတ်သွားတယ်တွေ့တာမှုလွတ်တော့တွေ့တာတာဘာကြောင့်တွေ့တာနေတာတော့ဆိုအမှန်မသိလို့တွေ့တာအမှန်မသိတာကအဝိဇ္ဇာတွေ့တာတာကတဏှာအမှန်သိလိုက်တဲ့ဝိပဿနာဉာဏ်နဲ့ကြည့်လိုက်တော့အမှန်သိသွားတယ်အမှန်သိတော့မတွေ့တာတော့ဘူးဒါအဓိကပဲလေဒါအဓိကပဲတော့အမှန်သိလိုက်တာနဲ့တွေ့တာမှုပျောက်သွားတယ်အဲ့ဒါဝိပဿနာဉာဏ်နဲ့အမှန်သိလိုက်တာနဲ့တွေ့တာမှုပျောက်သွားထို့တူပဲစိတ်ရဲ့ခံစားချက်ဆိုတာခံစားတာဘယ်သူခံစားတာတော့ချမ်းသာခံစားတာဖြစ်ဖြစ်ဆင်းရဲခံစားတာဖြစ်ဖြစ်အကြောင်းကိုအမိပြုပြီးတော့ဝေဒနာသာလင်ခံစားတာဖြစ်တယ်ဝေဒနာကခံစားတာအဲ့မှာငါခံစားတယ်လို့သွားလို့ပြန်အဲ့ဒီငါကဘာတူလဲဝေဒနာဖယ်ထားရင်ငါဆိုတာတိတ္တမရှိမရှိဘူးဟုတ်အာယုန်နဲ့ဝေဒနာနဲ့ပေါ်လို့ခံစားမှုဆိုတာဖြစ်လာတာအဲ့တော့အဲ့မှာလည်းငါမရှိဘူးမှတ်သားတာငါမှတ်မိတယ်လို့ပြောပြန်တယ်အဲ့မှလည်းမှတ်တာကတင်ညာကပဲမှတ်တာငါမှတ်တာမဟုတ်ဘူးအဲ့ဒါကိုလူကကြအဝင်ပြီးငါမှတ်တယ်လို့ပြောပြတယ်ငါဆိုတာမရှိဘူးတင်ညာဖြစ်ပေါ်လာတာပဲရှိတယ်ဟောဒီလိုဆိုလို့လည်းပေါ့သင်္ခါရစိတ်စောတယ်တွေးတယ်ကြံ့တယ်လှုပ်စောတယ်ဆိုတဲ့သင်္ခါရတွေမှလည်းပဲလှုပ်စောသူဆိုတာမရှိဘူးသင်္ခါရတရားဖြစ်ခြင်းမြတ်တာဖြစ်တယ်စိတ်ကူးတယ်စိတ်ကူးတဲ့လူမရှိဘူးကိုယ်ရဲ့စိတ်ပဲဖြစ်တယ်သူတို့ဆိုလို့လည်းပေါ့နော်အတိစိတ်ဆိုတာလည်းပဲနော်စိတ်ကတိလာတယ်အဲ့ဒီငါတိတာမဟုတ်ဘူးစိတ်ကပဲတိတာစိတ်မရှိရင်ငါတိလို့မရဘူး
စိတ်ကပဲတည်တယ်။ဒါကြောင့်မို့ရုပ်ဝေဒနာသင်ညာသင်္ခါရဝိညာဏအဲ့ဓာ၄ကိုအတိတ်ကပဲဖြစ်ဖြစ်ပစ္စုအနာကပဲဖြစ်ဖြစ်ပစ္စုပဲဖြစ်ဖြစ်ကိုယ်တဏ္ဍာမဖြစ်တဲ့စိတ်ပဲဖြစ်ဖြစ်သူညာတဏ္ဍာမဖြစ်တဲ့စိတ်ပဲဖြစ်ဖြစ်ကျန်တဲ့တိတာထင်ရှားတဲ့စိတ်ပဲဖြစ်ဖြစ်နုညံ့သိမ်ဝေးတဲ့စိတ်ပဲဖြစ်ဖြစ်အောက်တန်းကြတဲ့စိတ်ပဲဖြစ်ဖြစ်မောမြတ်တဲ့စိတ်ပဲဖြစ်ဖြစ်အဝေးကစိတ်ပဲဖြစ်ဖြစ်အနီးကစိတ်ပဲဖြစ်ဖြစ်အသိစိတ်မှန်သမျှဟာစိတ်သာလင်ဖြစ်တယ်တော့ငါမဟုတ်ဘူးစိတ်ဤဖြစ်ခြင်းမြတာဖြစ်တယ်ငါဤငါဟာလည်းမဟုတ်ဘူးနော်ငါဟာလည်းမဟုတ်ဘူးဘသူဟာမှမဟုတ်ဘူးနော်တဘာဝတရားတသက်ဖြစ်ခြင်းမြတာဖြစ်တယ်ငါဖြစ်တာမဟုတ်ဘူးလို့စထဘုဒ္ဓံတမပညာယတထဗံဒီအမှန်တိုင်းဝိပဿနာဉာဏ်နဲ့ရှုရမယ်တဲ့မြတ်စွာဘုရားလို့သင်ပေးတာအေဝံပတံသူသူတိမသူတဝရိယတဝကောအဲ့ဒါလို့ရှုနိုင်ပြီဆိုလို့ရှိရင်တဲ့ရူပတမိန်ပိနိဗ္ဗိနတိရှုတရားပေါ်မှာတွေ့တာတဲ့စိတ်မရှိတော့ဘူးဟောမမြဲတာတွေတွေ့လာတယ်မမြဲလို့ဒုက္ခရောက်တာတွေ့တယ်ဒုက္ခရောက်တဲ့တည်းမှာငါလို့စွမ်းဆောင်မှုဆိုတာမရှိတာကိုတွေ့ရတယ်အဲ့တော့ရုပ်ပေါ်မှာနိဗ္ဗိနတိဆိုတာညီငွေတယ်ဆိုတာตายာမှုကိုရှာမတွေ့တော့ဘူးလို့ဆိုလိုတယ်ညီငွေတယ်ကျင့်တ်ဆရာရှာမတွေ့တော့ဘူးဒါကြီးကသာဝရပြောင်းလဲနေတဲ့အရာဖြစ်သည့်အတွက်ကြောင့်ကျင့်တ်ဆရာမတွေ့ဘူးအဲ့ဒါကိုညီငွေတယ်လို့ခေါ်တာနိဗ္ဗိနတိကျင့်တ်ဆရာနှစ်သက်ဆရာရှာမတွေ့တော့ဘူးဝေဒနာဘောမှာလည်းပဲจิตတ်เสียနှစ်သက်เสียရှာမတွေ့ဘူးသင်ညာဘောမှာလည်းပဲနှစ်သက်เสียจิตတ်เสียရှာမတွေ့သင်္ခါရတွေဘောမှာဝိညာဏဘောမှာနှစ်သက်เสียจิตတ်เสียမရှိမတွေ့တော့ဘူးဒါဝိပဿနာဉာဏ်ဖြစ်လာတာပြောဟောအပြက်တွေမြင်လာတဲ့အခါမှာဝိပဿနာဉာဏ်အစင်းစင်းနဲ့ဖြစ်ပြီးတော့ညှင်းငွေလာတယ်နိဗ္ဗိဏဝိရဇတိအဲ့ဒီလိုစိတ်ပြည့်ညီငွေလာတဲ့အခါမှာရုပ်ပေါ်မှာတွတ်တာမှုတွေကင်းပြတ်သွားတယ်တွတ်တာမှုကိုကင်းပြတ်သွားတယ်ဆိုတာဒါမက်ဆေ့ပေါ်တာကိုပြောတာဝိရကဝိမုစ္ဆတိတွတ်တာမှုကင်းပြတ်သွားသည့်အတွက်ကြောင့်လွတ်မြောက်သွားတယ်ဘယ်ကလွတ်သွားတာလဲဆိုကိလေသာတွေကလွတ်သွားတယ်စိတ်ဟာကိလေသာတွေကလွတ်သွားတယ်အဲ့ဒါပြောတာပညာဝိမုတ်တာဆိုတာအသိပညာနဲ့လွတ်သွားတာနော်ဝိပဿနာဉာဏ်ပညာနဲ့အနေပြီးတော့မဲ့ပညာရောက်တယ်မဲ့ပညာနဲ့ကိလေသာတွေကလွတ်သွားတယ်အဲ့လွတ်သွားတဲ့အခါမှာဝိမုဒ္ဒတမေဝိမုဒ္ဒမိတိဉာဏဟောတိလွတ်သွားရင်လွတ်သွားပြီလို့ပြန်ပြီးတော့စဉ်းစားနိုင်တယ်အဲ့ဒီအချိန်မှာခုနပြောတဲ့ကိုယ့်ရဲ့အခြေအနေတစ်ခုရရှိတာတဲ့တရားရဲ့ရက်လက်ကိုဖော်ပြတာဒါရလိုက်တဲ့ဖြင့်သူသိလိုက်တာဘာသိတော့ခိနာဇာတိငါဘဝတာနောက်ဆုံးပဲနောက်တည်းငါမမွေးတော့ဘာလို့မမွေးတော့ဘူးသိတော့ဆိုရင်တွေ့တာမှုမရှိတော့လို့တွေ့တာမှုမရှိတဲ့ဟာဝိပဿနာဉာဏ်နဲ့တွေ့တာမှုတွေကိုဖြောင်းလိုက်ပြီဖြောင်းလိုက်သည့်အတွက်ကြောင့်ကံတရားအလုံးမလုံးတော့ဘူးအလုံးမလုံးသည့်အတွက်ကြောင့်နောက်ဘဝငါမမွေးတော့ဘူးလို့ဆိုလို့တယ်သိသွားပြီဟူသီတံမြမစရိယမဂ္ဂင်ရှိပါအကျင့်တရားကိုငါကျင့်သုံးလို့ပြီးသွားပြီကတံကရဏီယလှုပ်ရှားရှိတာတွေလှုပ်ပြီးသွားပြီနာပရံဣဋ္ဌတာယဒါအတွက်နောက်ထပ်ငါလှုပ်เสียပါမရှိတော့ဘူးဒါကိုယ့်ကိုသိတာနော်တရားကျင့်လို့အဆုံးသတ်သွားပြီဆိုတာကိုသိတယ်တော့အဲ့ဒီလိုသိတာပညာဝိမုတ်တာအသိပညာဖြင့်လွတ်မြောက်သွားတာကိုသိတာယန္တပုဂ္ဂိုလ်ဖြစ်သွားတာပြောအဲ့ဒီမှာမြတ်စွာဘုရားကပဋိစ္စသမုပ္ပါဒ်နဲ့ထပ်ပြီးတော့သူတိမာကိုရှင်းအောင်ထပ်ပြီးတော့ဆက်ပြီးတော့မိတ်နေသူတိမာစာတိကြောင့်ဥချင်းသိချင်းဖြစ်တယ်ဆိုတာသိလားမမြင်သလားမြင်ပါလေအေစာတိဆိုတာလေကံတရားဆိုတဲ့ဘဝရှိလို့စာတိဖြစ်တဲ့လူရောမမြင်သလားမြင်ပါလေအဲ့ဒီကံတရားဟာလေဥပါဒဏ်ကြောင့်ဖြစ်တယ်အဲ့ဒီဥပါဒဏ်ကြောင့်ဟာလေတဏှာဖြစ်လို့ဖြစ်တယ်တဏှာကြောင့်ဖြစ်တယ်အဲ့ဒီတဏှာဟာလေဝေဒနာကြောင့်ဖြစ်တယ်ဝေဒနာဟာလေပဲ
အာရဏ6ပါးကြောင့်ဖြစ်တယ်အာရဏ6ပါးဟာနာယုတ်ကြောင့်ဖြစ်တယ်နာယုတ်ကလည်းပဲဝိညာဏကြောင့်ဖြစ်တယ်ဝိညာဏဟာသင်္ခါရကြောင့်ဖြစ်တယ်သင်္ခါရဟာအဝိဇ္ဇာကြောင့်ဖြစ်တယ်လို့မမြင်မလားအကြောင်းတရားတွေဖြစ်မှုပဲရှိတယ်နော်ဒီထဲမှာငါဖြစ်တာတခုမှမရှိဘူးအကြောင်းနဲ့အကျိုးပဲဒါကြောင့်မို့ကမ္မတ္တကာရကောနတ္ထိပြုလို့သူဆိုတာမရှိဘူးနော်ပြုလို့သူဆိုတာမရှိဘူးဝိပါကသစာဝေရကောခံစားသူဆိုတာမရှိဘူးသုတ္တဓမ္မပောတန်တိတဘာဝတရားတက်တက်ဖြစ်နေတာယုတ်ဒီနန်တိတက်တက်ဖြစ်နေတာအဲ့ဒီလိုမြင်မဧဝန္တံသမ္မထတနာဒီအမြင်ကသာလဲမှန်ကန်သောအမြင်ဖြစ်တယ်အဲ့တော့အကြောင်းတရားတွေရှိနေလို့အခုလိုအကျိုးတရားတွေဖြစ်တယ်အဲ့ဒီအတိုင်းပဲသာတိနိရောဓသရမရဏနိရောဓသတိချုပ်မယ်ဆိုရင်သရမရဏမဖြစ်တော့သတိမှမရှိတော့ရင်သရမရဏဆိုတာမရှိတော့နော်ဘဝမရှိတော့ဘူးဆိုရင်သတိဆိုတာမရှိဘူးဘဝရှိလို့သတိရှိတယ်ဥပါဒါမရှိရင်ဘဝလည်းမရှိဘူးတဏှာမရှိရင်ဥပါဒါမရှိဘူးဝေဒနာမရှိရင်တဏှာမရှိဘူးနော်သလာယရဏမရှိရင်ဝေဒနာမရှိဘူးနာယုတ်မရှိရင်သလာယရဏမရှိဘူးဝိညာဏမရှိရင်နာမရူပမရှိဘူးသင်္ခါရမရှိရင်ဝိညာဏဆိုတာမရှိဘူးအဝိဇ္ဇာမရှိရင်သင်္ခါရဆိုတာမရှိဘူးဆိုတာမြင်မလားဆိုတော့မှမမြင်ပါဘူးဆိုပြီးတော့မြတ်စွာဘုရားထောက်ပြတယ်ကဲအခုမင်းတားတွေသိသွားပြီအဲ့တော့သိသွားတဲ့အခါမှာမင်းခုနတကူဖန်ဆင်းတာတွေပါလာဒီထဲမှာနော်တယောက်တည်းကနေအများကြီးဖြစ်လာတယ်အများကြီးကနေတယောက်တည်းဖြစ်တယ်ပြေပေါ်ရေပေါ်လမ်းလျှောက်ပြတယ်ပြေကြီးထဲမှာပုံငုတ်လိုက်ပေါ်လိုက်လို့ပြတာပါသလားတဲ့ဒီထဲမှာမပါပါဘူးဖေ။ဟောမင်းသေဘတော်တာနဲ့အတန်းနားဆောင်တာပါလားတဲ့ဒီအတိရတာအဲ့ဒါလေးပါလားဆိုမပါပါဘူးဖေ။ဒါဖြင့်သူများစိတ်တိတာတွေရောပါလားမပါပါဘူးဖေ။မင်းဘဝဟောင်းတွေကိုတိတာရောပါလားမပါပါဘူးဖေ။ဒိဗ္ဗစက္ခုနဲ့တရားတွေသိနေတာဝိဖွာလာတာတွေကံတရားတွေပြုလုပ်တာတွေဟောဒါတွေဟောသိတာပါသလားမပါပါဘူးဖေ။ဒါဖြင့်အမတန်ဉာဏ်ဉာဏ်နဲ့အာရုပဇာနေကိုမျက်မှောက်ပြုနေတာရောမင်းပါသလားမပါပါဘူးတဲ့။ကဲတာနဲ့ဒီနေ့ရမှာဒီတရားတွေကိုဒီလိုထူးခြားတဲ့တရားတွေကိုမသိပဲနဲ့အခုလိုဖြစ်ဆိုတာဒါဘယ်လိုပြောမလဲမင်းအဲ့ဒါတွေမပါဘဲနဲ့မင်းအခုသဘာဝတရားတက်တက်ကိုဖြစ်ဆိုတာအဲ့ဒါဘယ်လိုမှတ်မလဲဆိုတာအဲ့ဒီကြတော့မှသူတိမကယသောဗျာရဲ့ခြေတော်ကိုဥခေါင်းနဲ့တိုက်ပြီးတော့အစ္ဆယမံဗန္ဒီအစ္ဆကမယထဗလံယထပုံလံယထဟုတ်တယ်တပည့်တော်ဟာမိုင်မဲလို့အပြစ်တစ်ခုကိုကျွလွန်မိပါတယ်တဲ့တပည့်တော်ဒီသာသနာ့ဘောင်ဝင်လာတာဟာဓမ္မထေနကတရားခိုးမလို့စာပေကိုခိုးယူဖို့ဝင်လာတာဖြစ်ပါတယ်။ရှင်ဘုရားရဲ့တရားတွေကိုခိုးယူဖို့တပည့်တော်ဝင်လာတာဖြစ်ပါတယ်။အဲ့ဒီအပြစ်ကိုမြတ်စွာဘုရားတော့မကျွလွန်တော့ပါဘူး။အဲ့ဒီအပြစ်အတွက်ရှင်ဘုရားခံယူတော့လက်ခံတော့မူပါလို့အပြစ်လို့လက်ခံတော့မူပါဆိုမြတ်စွာဘုရားကမနဲ့မင်းဟာမိုက်မဲတဲ့တရားတပါဝိနည်းကတရားကိုခိုးယူဖို့လာပြီးတော့ယဟန်ဝတ်တာဖြစ်တယ်။အဲ့ဒီမှာလောကမှာဆိုလို့ရှိရင်တဲ့ခိုးဒီလိုမကောင်းမှုအကုသိုလ်လုပ်ပြီးတော့ခိုးယူတတ်တဲ့သခိုးသူများပစ္စည်းကိုခိုးယူလို့ရှိရင်တော့ဘယင်းတွေကပြစ်ဒဏ်ချလိုက်ရှိတယ်တဲ့ဒီကောင်းကိုလက်ပြညှို့တုတ်ခေါင်းကိုပြောင်းအောင်ရိတ်သက်စီကိုတီးပြီးတော့ယထာလမ်းမမှာလမ်းဆုံးတစ်ခုကလမ်းဆုံးတစ်ခုကိုခေါ်ပြီးတော့တောင်းစမုတ်တကားကနေထုတ်ပြီးတော့ခေါင်းဖြတ်သတ်စေလို့အဲ့ဒါလို့အမိန့်ချတယ်တဲ့သူရပစ္စည်းခိုးတယ်လို့ဆိုရင်အဲ့လိုအမိန့်ချတယ်တဲ့တော့အဲ့ဒါလို့အမိန့်ချခံရတယ်ပေါ့နော်အဲ့တော့အမိန့်ချခံရတယ်အေးမင်းဟာအခုလို့ဆိုရင်အဲ့ဒါမျိုးအမိန့်ချခံရမှာပဲအဲ့ဒါလို့အမိန့်ချခံရတဲ့ပုဂ္ဂိုလ်တယောက်ဟာဘလောက်ဒုက္ခရောက်မယ်ဆိုတာမင်းထင်သလားတဲ့မမဒုက္ခရောက်ပါတယ်အေးအခုလို့တရားခိုးဖို့မင်းကြိုးစားတာဟာအဲ့ဒီတည်းဆိုတယ်တဲ့
နော်တိတ်တိတ်ပုံဝင်ပြီးတော့တရားခိုးဖို့ကြိုးစားတာအပြစ်ကအဲ့ဒီတည်းချီးတယ်တဲ့ဒါကြောင့်မို့လို့မင်းရဲ့အပြစ်ကိုငါတို့ကအပြစ်နေနဲ့လက်ခံပါတယ်အဲ့ကိုအပြစ်ကိုကိုသိပြီးတော့ဒီအပြစ်ကိုရှောင်တာအပြစ်ကိုထုတ်ဖို့ပြောဆိုတာတရားနိလန်တိုင်းကုစားတာနောက်မလုပ်တော့ပါဘူးလို့ဝန်ခံတာဟာဒါအပြစ်ကလွတ်မြောက်ခြင်းပဲဖြစ်တယ်လို့မြတ်စွာဘုရားကဒီလိုမိတ်ရှိတယ်ဒါနဲ့ဒီသုတ်တန်ဟာဤကုံချုပ်ထားတာဖြစ်တယ်နော်အဲ့ဒါသူတိမသုတ်ဆိုတာအစွမ်းတကိုးတွေမပါပဲနဲ့ပညာဝိမုတ်တာဆိုတာဒီအသိဉာဏ်တက်တက်နဲ့ကိရိတာကလွတ်ပုံဝိပဿနာတက်တက်နဲ့ကိရိတာကလွတ်ပုံကိုပြောပြတယ်ပညာဝိမုတ်တာယဟန္တာအကြောင်းကိုဖော်ကျူးတဲ့သုတ်တံဖြစ်ပါတယ်။တရားချက်ကသူရောစေပြိတ္တပေါင်းတို့သူတိမသုတ်တံမှာလာတဲ့အတိုင်းယဟန္တာဆိုလို့ရှိရင်တော်တော်များများတကူရှိမှယဟန္တာလို့ထင်နေတယ်။ပညာဝိမုတ်တာယဟန္တာလေးဆိုတာရှိတယ်လို့စိတ်ထဲမှာအသိပညာနဲ့သာလျှင်ကိရိတာကလွတ်ဖို့အမတ္တမအရေးကြီးတဲ့အကြောင်းသိရှိနားလည်ပြီးတော့မိမိတို့ကိုယ်တိုင်အသိဉာဏ်ရအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း